ပြပြခဲ့တဲ့ငញ្ញရေးကိုပြန်တိဆောက်ဖို့အတွက်ကန်ညာဝရိယထားပြီးလှုပ်ဆောင်မှုဒေါအောင်ဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်။နေပြည်တော်ကပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဗဟုဌာနနှင့်မှာမလ၁၃ရက်နေ့ညနေပိုင်းကကျင်းပခဲ့တဲ့ပို့အမျိုးသားနေ့အကျိုးအခမ်းအနားမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောသွားတာပါ။ ကျမတို့အားလုံးကန်ညာဝရိယနဲ့လမ်းလျှောက်သွားမယ်ဆိုရင်ငញ្ញရေးလမ်းကြီးဘလောက်ပဲရှိပါစေဘလောက်ပဲခက်ခဲပါစေကျမတို့လူချင်းနဲ့ပန်းနိုင်ကိုမဟုတ်ချမသွေးရောက်မှာဖြစ်ပါတယ်လို့ဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်။ပို့တိုင်းရင်းသားတွေဟာပြည်တော်စုအခက်အခဲတွေ့တဲ့အချိန်လုံးကလည်းဝိုင်းဝန်းကူညီပေးခဲ့တဲ့အစဉ်အလာရှိခဲ့ပြီးတော့နောက်ပိုင်းမှာအကြောင်းအကျောင်းကြောင့်စိတ်ဝမ
ပါတာဖြစ်ပါတယ်ရှင်။